တစ်ခါလေကြတော့လေကျွန်တော်တို့ကဒီမှာနေစားဒေတာလည်းဖြစ်တယ်နောက်တစ်ခါတစ်ခါကြတော့ကိုလက်လက်မမီတဲ့နေရာလေးတွေတော့ရှိတတ်တယ်ပေါ့နော်ဘာလို့အခုမှကျွန်တော်တို့ကဒီရဲဌာနကတော့စတင်တော့မှဘယ်လိုခေါ်မလဲပြန်တော့ရှင်းတင်လာတဲ့ပုံမျိုးပေါ့နော်ငကွာတော့ရှိခဲ့ပါတယ်တပည့်တစ်ခါလေကြာသူများလူထုတွေကမသိခဲ့တဲ့အပိုင်းလေးတွေရှိတယ်ပေါ့နော်အခုဒီနောက်ပိုင်းမှာကျတော့ပြန်ပေါ်ပေါက်တဲ့အခါကျကိုကတပြေးတော့ပြန်လိုက်တယ်အခုတပြေးတော့ပြန်တော့ပါသွားပါတယ်ဒါပေမဲ့အရင်တော့တကယ်ဟုတ်ခဲ့ပါတယ်ဟိုဒီမြေဆွေဝါသမိုင်းတော်များခဲ့တယ်ပေါ့အခုတပတ်တချို့ကျတော့ကိုကလည်းလမ်းမီရဲ့နေရာမှာသူတို့တကယ်တပြေးပြေးပေါ့နော်သူတို့ဟိုကိုပဲလူရဆွဲသွင်းပြီးတော့မှသူတို့ပေါ့နော်မြေဆွေဝါရဲ့ဆိုးကျိုးတွေကောင်းကျိုးတွေသူတို့ရှင်းပြတယ်ပြီးတော့သူတို့ဒီလိုလုံမိရင်ဒီလိုမျိုးပြစ်ဒဏ်တွေအစားသူတို့ပြောပြတဲ့အခါသူတို့လည်းတပြေးတော့ဟိုပေါ့နော်ဟိုအဆင်ပြေသွားတယ်ပေါ့နော်အဲ့လိုမျိုးရှိတယ်ဆိုတော့အခုလက်တော်တော်များများခုနာပေါ်ရဇူမှုရမဒင်းမှုရတွေဖြစ်ပွားလာတဲ့အခြေတွေရှိလာတယ်။ဥပမာပြီးတချို့ကြတော့မွေစွာတွန်းဆွဲတဲ့ခါကြတော့သူတို့မှာကဘယ်လိုဖြစ်သွားလဲဆိုတော့နောက်ဆုံးခုနာပေါ်ဟိုအမျိုးသမီးတွေကိုလည်းပဲမဖွင့်မရဘူးဆက်ဆံပြီးတော့ပြုတ်မှုတာတွေပေါ်လာတယ်။ဟုတ်ကဲ့ဟိုဒီနေ့ဟိုရဲတွေလိုအပ်တဲ့ຢာတို့တန်းပြီးပုံမြင့်တဲ့လူရတဲ့နေရာကိုခန့်တယ်ပြီးတော့ဆွနေတယ်တင်ပြတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဒီနည်းနဲ့ပတ်သက်ပြီးပြည်လူရဲ့ပြုတ်သွားရဲနေတော့ဘာလို့ညာဒီစကားပြောချင်းဟောကျတော့ပြောချင်းလေကင်းလူငယ်တွေဘာဖြစ်ဖြစ်အော်အခုအချိန်ဒီမှာရကျန်ဥစားပေါ်တော့အကုန်လုံးအပွင့်လင်းလာတဲ့အချိန်လေးလည်းဖြစ်လာတယ်ပေါ့နော်ဒီစကူမကူလေးမှာပေါ့နော်လောဆယ်အခုဟိုတွားရေးလာရေးအစလုတ်ရဆိုင်ရတာစာနည်းနည်းတော့ဟိုအဆင်ပြေလာတယ်ပေါ့နော်အဲ့ဒီမှာစူးစမ်းကြပါနော်ကိုယ့်လူမျိုးအတွက်တော့၎င်းပေါ့နော်ဘာဖြစ်ဖြစ်နိုင်ငံတော်အတွက်တော့စူးစမ်းကြပါရာဘယ်လိုကလဲကိုရဲ့အသက်တာပါအတိတ်ပဲရှိတဲ့လူငယ်လေးတွေဖြစ်စေချင်တယ်အများအတွက်အကျိုးရှိတဲ့လူငယ်လေးတွေဖြစ်စေချင်တယ်ပေါ့နော်အဲ့ဒီကျူးစားတဲ့ဆိုတာဒီကိုမြေစည်းကိုစူဖို့မြေစည်းကိုတုံးဆိုးလို့ကျူးစားတာလားပညာကိုကျူးစားတာလည်းငါကပြတ်ကျူးစားတာလားပညာကိုကျူးစားတည်ယူကြပါအရင်တော့ကြားခဲ့ရတဲ့သူကကလေးတွေကြောင်းမနေရတာတွေဗါတွေအပိုင်းလေးတွေရှိတယ်ကြောင်းမရှိသူချလည်းပေါ့နော်ဘဝအတွက်ရုန်းကန်ရှိအခုချိန်မှာသူတို့ကြောင်းနေဖို့သူကအခွင့်အခွင့်လည်းအများကြီးပွင့်လင်းလာပါတယ်အဲ့တော့ကြောင်းကိုစားကြောင်းပညာရပညာရှိမှသာကိုကအညွန့်လှမှာလေအဲ့ကြောင့်သူကပညာကိုကျူးစားပါကျူးစားတော့ကိုလူမျိုးအတွက်တော့လည်းကောင်းကိုတိုင်းပြည်တော့ကျူးစားစေချင်ပါတယ်အပြည်ဒိုင်းနဲ့သာနယ်ဌာနကအဲ့ဒီကိအမျိုးသားရတဖွဲ့တွေကိုလည်းတာဝန်ယူရတယ်နော်အခုတဲ့တဲ့ဒီမှာယူနီဖောင်းနဲ့တဲ့တဲ့ကျွန်တော်ကိညူကိမျိုးသားစီယုကိကရင်အမျိုးသားရတဖွဲ့ကအခုတက်တာကခရင်နဲ့မြို့နယ်ဆင့်ခေါင်းဆောင်တွေပဲ